मारे मिमी रो न्यांगो मिमी आंख बोलो बदु की बाव द्वारे सरवता यार मारे वो शेंद्रे शें लेंद्रे ले आओ वो तू धुले थक गया बाव में कले मारे ले आओ प्यारे ने कही कले मारे ले आओ का तू आ बेगुनी माँ अजय वो है रे आ बेगुनी माँ वो खो तू आ बेगुनी हमें इन वाले कमी दिया उसे रे शिवा मारे ने चेंबी ऐसा मकाने का तो नहीं करे तो रोम लेके नहीं सीधा फिर तुम वहाँ वो गिर कर ले दिवों ने बने नहीं बांधे जन रे इन्हें उन बामों जन साशी का लोग मुक्की मतलब क्या ना मैं इनका करे मुझा मुझे मां में सीधो इसलिए मारे जा दूगा अब ये मैं त्याग तो तेरे बाने इन्हें बेचा ले क्या करे मारे का लाया शराब वाले मैं इनका और जा मिलों जाने इन्हें लाई गिर कर तोरो कुदरो जाने फिर इन्हें जा इन्हें जा कुदरो ताकि जो चंपियों पिया ก็ล่ะนะก็ไม่ได้ขัดจ้ะแต่มาอ่ะรู้แล้วมาก็ไม่เสร็จสัญญาแล้วก็บ่ได้มีสิบ่ะเออเพราะอะไรกูไม่รู้ว่าเนี่ยก็ไม่ได้เอาตัวไปกันล่ะคือเอาไว้เสร็จจังมาโซ่ล่ะเนี่ยจังว่าเช่นน่ะกูแค่ได้เด้จังว่านกูเสร็จกันจังก็คือมาลงขึ้นมาเด้ยังน้องอะไรเนี่ยไม่รู้ว่าสิจังมาเด้โซ่ก็จะจังมาเนี่ยก็เลยกูก็เลยมาหาอูไม่อยากกูเอ้อเนี่ยเช่นน่ะก็อยากแล้วก็กูก็ไม่รู้ว่าลําไปมีเช่นน่ะไปเนี่ยเออ จะมาอีกบางนี่คุณนี่ผิดก็อาเพียงเพชรมันลงไปบ่ทีนี้ว่าเนี่ยอยู่จังเดียวไอ้แกก็อยู่จังเดียวก็เลยมาเลยก็คงมีได้ที่อยากจะเอาตัวบังก็ไว้ชื่อแล้วเนี่ยเข้ามีได้เพียงนะครับเว้ยเพชรมันมาจังไล่ทีละก็บ่ว่าไงสุดทีละก็เพชรมันมาจังยกกว่าบ่ป่าดอกคือต้องเอาคนอยู่เนี่ยเข้าอยู่เลยทุกอย่างเลยก็ตอนนั้นก็สั่นไปทีละนี่ล่ะก็ตอนนั้นก็ต้องน่ะนี่ดอกเพชรมันมาจัง ยาลุญาณจําได้ทีละบางนั้นเสร็จแล้วไปจ้ะมาโกนนี่ป่อเออตัวนี้ป่อไปได้กาลนี้တော့พูดท่าละกาลเบจ้องหยอกตัวเองสุเดรัตตุอุชุเดรัตตุนี่มาจ้องหยอกเออกาลนี้ไอ้นี่มาโกนนี่ก็ลาลียาลาได้กาเจอเราดูเดรัตตุก็คุณมาเรียกเจอเราบ่เลยดีแล้วไปคุณมาเรียกยาวาดีเลยเพิ่นนี่แหละโอ้เดรัตตุก็คุณมาเนี่ยเขาตัวพยานน่ะใจนึงตุเบคุณมาเรียกดีโลเสียบ่มะล่ะ ဖြစ်စေသူတို့အမိန့်ဆိုလေဒီထက်မနေရဆိုတော့ဘုရားကနေရဆက်ရတာပေါ့ဗျာသူတို့ပိုင်လိုက်ရနေတယ်ဆက်ပြေးကြတာကျမတို့ဒီကဒီကိုလည်းမနေကြပါဘူးဘောမှာဖရာကြီးဘိက္ခုနီမှာတင်ပေတယ်နေကြပါတယ်ဆိုတော့ပေတာဖြင့်တိုက်ရသွားဆိုတော့အဲ့ဒီကွာတော်ရဲရကြတော့ဒါလေးပါလေးကြားလာလေလားရှိတဲ့ခါကျတော့ဘိက္ခုနီမှာဖြင့်မသိသေးဘူးဘယ်ကိုဘုရားကြောင်းရောက်သွားလဲဘုရားကြီးဘိက္ခုနီမှာကြောင်းရောက်ရောက်
ုနဲ့ဒီတော်ဘုန်းကဖြစ်တယ်ဘိက္ခုနီမအဖြစ်မှာဘာမှသူအတန်ရှင်းကြီးဆိုပြီးခရရသိဒါကြတဲ့ဒီရက်ကံနဲ့အပြင်ဆံလို့နေရတာဒီရက်တွေကဂုဏ်ယူပြီးကလည်းဟောမသိဘဲနဲ့လက္ခဏာဘာညာနဲ့သုံးမထုတ်ရတာဒါနဲ့ဘုရားကဝိဒါခါတို့မိမတွေဘုရားရှင်ဘာမီတွေခေါ်ပြီးဒီလိုငါလေဟာသူဒီရက်ငါပြတ်ပုံနဲ့ပြိရိရလာတဲ့လက်တွက်ပြီးဒီခါကငါဖျားချက်ကြရမယ်ဆိုတော့ဘုရားသိပြီးသားပေါ့ကွာသိပြီးသားပြည့်နေတယ်ဝိဒါခါတို့ကတခါလဲအမျိုးမျိုးဘုံဘုံကလေးမလေးသူတို့မိမအချင်းရဆိုတော့ကုန်နာလိုက်တာပေါ့ဗျာကျလိုက်တဲ့အခါကျတော့ဘယ်လိုမျိုးကဖြစ်မှရတယ်လေဒီမှာဟိုလူဝကြောင့်ကပါလာတယ်အဲ့ဒါနဲ့ပဲဘုရားသွားလျှောက်တော့အေးဒါဖြင့်ဒီလိုပြည့်စုံသတ္တိတရကလုံလောက်ပြီသူပြီးဘုရားရှင်ကရုဏာကြီးရဲ့ရှင်းမွန်ပြီးကလာဒီမှာပဲပြည့်စုံမှာကြောင်းမှာပဲနေစေဆိုတဲ့မိန့်ထုတ်တယ်နောက်တော့များမကြမဲ့ကလေးလေးမျိုးဖတ်ကလေးလေးမျိုးဖတ်တော့ပတ္တရမင်းကြီးကလည်းဒီနေ့ရောက်ဘုရားကြောင့်တော့သွားတယ်လူလူမျိုးကြောင့်ကဆက်ရဆက်ရတဲ့အခါကျတော့ပြည့်စုံမှာကြောင်းနဲ့ကလေးမျိုးတန်ကြတယ်ကားတော့နေတဲ့ခါကျတော့ဩအရှင်မင်းကြီးရင်ဘုရားခင်ကရုဏာကြီးနဲ့ဝိဒ္ဓခါတော့အရှင်မင်းကြီးတို့သုံးသန်းဖြစ်ခဲ့ရတဲ့ကလေးမလေးပါ။အိုးဒါဖြင့်ကွာဒီကလေးလေးကိုနတ်တော်ပဲပို့လိုက်ပါ။ကွာဒီလူကြီးမလေးဆင်းရဲနေရော။ဆိုပြီးတကရနတ်တော်ပို့လိုက်တော့နတ်တော်ကဘဂရမင်းကြီးကမွေးကြတော့ကုမာရာဆိုတဲ့နာမည်လေးပေးကုမာရာဆိုတာမြန်မာလိုပြန်တော့တငယ်ကလေးပါ။တငယ်ကလေးဆိုတဲ့နာမည်ပေးတာ။နောက်ဦးကျဒီငယ်လေးကလည်းဒီနေ့ကနေ့သတ်ရှိသည်ရှိပြီးဒီကလာလာတော့နန္ဒရမသူသားမှန်းနဲ့မွေးကြတာတော့ရှင်မင်းသားရင်းနဲ့သူနဲ့ဆိုတော့ရှင်မင်းကလည်းသူ့လက်သားပဲတခါတော့သားရည်ဖြစ်တော့ဒုဒုဇံကကြာဒုဒုဇံကကြာသူတိုင်းနိုင်သူတိုင်းနိုင်တော့ဒီကိစ္စလေးတွေဒိုးတွေကုန်တော့မပေးနိုင်မပေးနိုင်တော့သူကကောင်းနေတဲ့ဒီနေ့ဘာလဲထိုးပေါ်ရဲ့ဦးအမေရှင်မရှိတဲ့သားကဒုနှစ်ချက်လေးချင်းကလေးတွေကပေါ်နေနောက်ဆိုကြ
အမေဘယ်မရှိတဲ့ကားလေးကဒုဟိတ်တဲ့ဒုဟိတ်တဲ့ဆိုသူကြားဟာအမေဖြစ်ရှိပြီးပြောနေတယ်ဟာအမေဖြစ်ရှိဘူးလို့ပြောနေတယ်ဆိုတော့တခါကောဒရမင်းကြီးတွားမေးအစ်စ်တယ်ဟုတ်ပါဘူးကောဒရမင်းကြီးတွားမေးလိုက်တယ်ခင်ဗျာဓမ္မတို့ပြောကမှာသူ့ဒီကလေးကဆုံးနေတယ်အမေမရှိတဲ့ဖေမရှိတဲ့သားအမေမရှိတဲ့သားကဒုထိတ်တဲ့ကြီးအော်အော်ပြီးသူကချက်ချင်းကြတယ်ဟာမင်းကသူတို့ကကလေးဆိုတော့ဗာကြည့်တယ်နာမင်းဖေးဟဲ့လားမင်းကြီးကပါလဲမင်းဖေးပဲဟောတာဒီလည်းမင်းအလိုရင်းနေကြတာဟာဒါမင်းအမေလေးနောက်ကြတဲ့နေနေသွားကြတာပေါ့ဗျာနောက်ကြတို့တို့ကြံကစားကြကြတာဒီကောင်မထွက်လာသူမရှင်းတော့သူ့ကိုယ်သူတမ်းရရှိသူ့ကိုယ်သူကငါ့ဖေးမရှိမင်းရှိတဲ့ဘာကြီးထုတ်ရမှာကြီးအဲ့ကကလာမင်းကြီးအတင်းအားမှာမေးတော့တယ်မေးတော့ဒီကလေးကတေပွားတယ်ကလေးပါလားအခုငါဟာဖေပဲလူတိုင်းညာအမေပဲလို့ပြန်သူရုံကိုမရုံသုံးလိုက်ရထားမင်းနေတယ်ဒါနဲ့အမှန်ပြောနေမှာပဲဆိုပြီးတဲ့မေကသစ္စာမသင်အဲ့ဒီကကုနာမေးတော့သစ္စာမကြောက်မှာကလေးနဲ့မတော်တာနဲ့သင်ငါကမေးစားထားတာဆိုတော့ဒီခေါင်းတော့အရှင်းလောက်ရှိသေးတယ်ဒကာရမတို့တောင်းလို့ရတယ်ဆွဲထွက်ကံပါလားငငယ်ရယ်ကအမေဖေတဲ့သောတာပိတ္တကာရနေရတာငါအချင်းအလုံးစိုးရိုက်ကံပဲကဲတော့စိုးရိုက်ကံလို့ဖြင့်ကံကောင်းလုံးမှတော်မယ်ကံဆိုးကံကောင်းလို့တော်မယ်ဆိုပါဘုရားဓမ္မရေးပြီအဲ့ဒါခင်ဗျားတို့လည်းကံဆိုးကံကောင်းလို့ကြပါဘာလို့လဲဆိုတော့ခင်ဗျားတို့တာယိသမီးအစီပိုင်းနဲ့ခင်ဗျားတို့ဒီကပင်ခဲ့ရတဲ့ဘဝတွေကငါကဘဝတိုင်းလည်းမနေလာပါဘူး။ကံမကောင်းလို့ပေါ့ဗျာ။ဘာကိုသူမျိုးသူမျိုးသင်္ကုန်းမျိုးဆိုလိုက်တဲ့အပူတွေကမဆုံးသေးဘူးလား။ဘယ်သူများကြံသေးလဲ။အဲ့ဒါကံကိုးလေးကိုခုအတိပ္ပတ္ထာလည်းလုံးလိုက်လို့ခဏလေးကောင်ကြံသွင်းတယ်လို့ဇွန်းနိုင်ခင်ဗျားတို့တော့ကံကောင်းလို့မကံကောင်းလို့ဖြစ်နေပြီ။ဖြစ်ပေဘူးလား။အဲ့ဒါကံကောင်းလို့ဟုတ်ဥစ္စာများခင်ဗျားတို့ကဖြည်းဖြည်းနဲ့မှလုံးချင်သေးလား။ဘယ်များများတော့ဆဲမတူရင်းမိလားဘယ်လိုလုပ်ရမလဲကံမကောင်းတဲ့ဥစ္စာနဲ့ကံကောင်းနေတဲ့ခါကျခင်ဗျားတို့ဓာတ်ရသွားနေတဲ့ခါကျ only တစ်လုံးတစ်ချဲဆိုးရွယ်မှာပဲအရင်ကြည့်တာကြီးဟုတ်ပါပြီအဲဒီလိုဘုံဟာကပြောက်တာမပြောက်တာမပြောက်တာသာရှိတယ်တရားကတကယ်ကံကောင်းဖြစ်ရရင်းမိလားအဲ့ဒါကြောင့်ဒီကလေးလေးကကံကြောကံကောင်းလို့မှာပဲဆိုပြီးကြတာသူ့အခါကနေ့တော့တခါတော့ပြင်ကောသရမင်းကြီးပြောလိုက်တယ်ကျွန်တော်တင်ကောင်းမှုရှင်တယ်အမေသဘောကြိုက်တာကွာသင်္ကန်းဝတ်ကျန်တယ်ငါလည်းရှင်းနေတာပေါ့ကွာဒီကဲအဆောင်လေးရတဲ့နန်းတော်ကနေပြီးတကယ်ရှင်လုံးကြီးအကြည့်ကျယ်ယူပြီးတကယ်ကသွားပြီးရှင်းပြတာပေါ့ဗျာရှင်းပြပြီးသူတန်ဆိုးတယ်ဆိုပြီးကဒါနာပေါင်းဝင်တော့ကံကောင်းကြအောင်လဲကျိုးစားကြတယ်ကျိုးစားလုပ်ပါအောင်လဲဒီစာရည်သင်္ကေတရားတွေသောစပြောချက်ဖြစ်ကုမာရသူရမ်းပြတော့တတ်တော်ရနာမသေးဘူးနာမကကုနာကုမာရအဲ့ဒါကုမာရနဲ့ကတ္တဝနဲ့ပေါင်းလို့ကုမာရကတ္တဝဖြစ်တယ်။အဲ့ဒီကုမာရကတ္တဝဖြစ်ပြီးကြော်ကြတယ်။ဟုတ်ရတယ်။ဒါပေမဲ့ကောသရမင်းကြီးကကလေးလေးမွေးတာလေးရှိနန်းတော်သိမ့်သွားတယ်။ရှင်မင်းမို့တာကိုပြအမေဆိုတော့ပဲပြေးတယ်။အဲ့ဒီနေ့ကစပြီးတော့မြေရကြနေတယ်။စားလို့လဲမွန်မှုအိတ်လို့လဲမပြောဘူး။မြေရမကြတဲ့နေ့တခါမှရှိသေးတယ်လူကားတော့လား။ဒီသားရခင်ကိုရဟန်းကျက်လို့တော်တော်ကိုရဟန်းကိစ္စကိုပြီးလို့တော်တော်ကျော်ကြနေပြီ။ဘုရားရကတော်တရားတော်မှာဘုမာရံတဲ့အလုံးစုံပုဂ္ဂိုလ်တွေယဉ်ကျေးအောင်မိဂံရောက်ကြောင်းကိုမြင်ဟောနိုင်တဲ့ပုဂ္ဂိုလ်ပဲဆိုတော့ကောင်းဖြစ်တယ်တော်ကျော်ကြလာ။ကျော်ကြလာပဲနဲ့သူ့မေရှင်တော်ဘူး။မတော်တော့သူ့မေက73ကျော်လောက်ရှိနေပြီ။မိမိက70လုံးမရဘူး။ဒါဆို73နဲ့70နဲ့70ရတယ်။နေကဘယ်တော့မှမကြောက်။တရားအထုတ်ဘယ်တော့မရ။ဘာလို့လဲဆိုတော့ကံအကုန်လာဒီသားလေးလူသားမြောက်လာဒီသားလေးနဲ့နေကြမှာပါပဲဒါရီကငါပြန်မငယ်သေးဘူးတနေ့နေ့ငယ်ကောင်းပါရဲ့လေသူ့ကအကုအမှာပဲသူများကြီးအကုပုဂ္ဂိုလ်ကိုအာမဂုဏ်ဒီကုသမလာနေရတာကြနေတာပဲအဲ့လိုကြီးပြီးကြလာနေတော့ဒီနေ့တနေ့ကျတော့ကုမာရကတ္တရဟန်းကဆုံးခံရမှာဆုံးရဘုဇုံမြတ်ရဲ့အရှိကဆုံးခံစားဒီရဟန်းကလည်းကုမာရကတ္တရဟန်းကလည်းဆုံးခံစားပြောသောကံစားတော့သူ့သားကိုရင်းနံတခါတော့ပြည့်စုံနေမှာသူ့သိပ်ဆွေးပြီးအကျန်လိုက်သူ့သားကိုတင်းနှောင်းဆွမ်းတယ်အင်းနှောင်းဆွမ်းလို့တခါတည်းလိုက်တော့ရောက်ကြချင်းနဲ့မိမချင်းနဲ့မတူပဲဘူးဟုတ်ရောက်ကြချင်းကတွက်မိမချင်းကနှေးတို့တော့လည်းသူကချစ်တဲ့ဇောနဲ့တခါတော့အကျန်လိုက်တော့ပြင်းပြီးခင်ပြက်မိမချင်းကတော့သားကလိုက်တဲ့ပုဂ္ဂိုလ်ကဒကမာကြီးလို့ခေါ်လိုက်လို့ကျန်ဩဟာရှင်သေးတယ်ရှင်းချရတယ်ရှင်းချရတယ်ဒီလိုလေခေါ်ရှာတာဖြင့်က
ဆိုလို့ရှိရင်ဖြင့်သူကဒီခေလုံးကိုမပြတ်နိုင်နိုင်နဲ့ငါအာကိုနေတယ်တရားရမှာမဟုတ်ဘူးအပန်ကိုမပေးဘူးဆိုပြီးဒီကရာဟိုကတင်းငန်းလိုက်ဆောင်းနဲ့လုံးလေလေးကိုရောကခတ်တော့သွားလိမ့်ရှင်အာကိုမှာဆိုသူကိုယ်သူအာကိုမှာမဆွေရမှာအခုသူကအာကိုနေသူကလည်းမျှော်ကိုနေအဲ့ဒါနဲ့သူစိတ်ထဲမှာဒါကလည်းသူကယူမိတာယူမိတာပြေတော့ခွန်းကအခုနိမကတော့သူကယူမနိုင်တုံးပေါ့ဗျာယူမနိုင်တုံးတဲ့ခါရတဲ့ဘကြီးကိုပြေတဲ့ခါလာသူတက်ငန်းစားလက်ချွတ်ဟိုကလည်းအတင်းကြွဘာလို့မခေါ်ပြောရမလဲလက်လည်းမရှိတော့ဘူးသူကကြည့်ရင်ကိုမဲ့တယ်ထင်အောင်မဟုတ်ပါဘူးမဲ့တယ်ထင်ဆိုငဲ့တယ်ထင်ကသူခင်းနေမှာလေခင်းလို့ရှိရင်သူတရားထုတ်မှာမဟုတ်တရားထုတ်ရင်သူ့ဟာကိုအကုန်မှဒီရမယ်ဥစ္စာဆိုပြီးတဲ့ခါလာဘုရားကသမရကတ္တဝါကလည်းငုံချက်စီနောက်ကိုလည်းမကြည့်ဘူးအတင်းမှာသွားတယ်အတင်းသွားနေတယ်ဒီအတင်းလိုက်အရင်လိုက်တော့လည်းမီးလို့မီးနေတော့သင်္ကန်းဆောင်လို့တားခွဲတော့ဟောလေကြီးလေဘယ်လောက်များဆိုးသေးခင်းလုံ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 းဘယ်လောက်ဆိုးတယ်ဆိုဟောရလေအောင်ပဲခင်းရပါဗျာဘယ်လောက်များဆိုးတယ်ဆိုတော့ရင်းမိတယ်အဲ့ဒါခင်းရတဲ့ဓမ္မရီကသာမိုက်ဆိုးအောင်လေဓမ္မရီကသာမိုက်တယ်ခင်းမိပြီဆိုလို့ရှိရင်လက်ကျောက်ကမပြောင်းနိုင်ဟုတ်လားဒါနေတဲ့တခါလေဒီသားလေးကလေးတွေခွဲရလို့ဆိုဟိုလာပေါင်းများစွာချက်ပြီးနဲ့ချမ်းလိုက်သေးတယ်မဆိုးအောင်ဘူးအေးဒါကြောင့်ဆရာတော်မိမကြီးဟာတဲ့ဉာဏ်နံပါတ်အလုံးလုံးယူလိုက်ပါမျက်မှောက်ဒီဆိုးရက်ကြီးကဘယ်တော့သိနေလဲသိနေပါဘူးဆိုးရက်ရှိရေရေပဲနဲ့ညီရေရောက်လေလေးကြလေလေးရင်းနေပါအေးဒါကြောင့်မိမများပါတဲ့ဆိုးရတဲ့စိတ်ကရှိတော့ကြဘယ်တော့မှစကြဝဠာနဲ့မဖြစ်ရမင်းမဖြစ်နိုင်ဘူးစေကျိုးလေးမဖြစ်နိုင်ဘူးဇမာမင်းလည်းမဖြစ်နိုင်ဘူးဆရာလည်းမဖြစ်နိုင်ဘူးကဲဒါနဲ့ချိန်နိုင်ရင်မင်းကသိုးတယ်ဆိုတာပေါ်လာကြဖြစ်ကုန်မဖြစ်နိုင်ဘူးအဲ့ဒါကြောင့်ဘုရားကလည်းကိုမသားရကြပဲနဲ့ခိုင်းဘယ်တော့ရင်းပါလဲသိုးရတယ်ဘုရားသူများနဲ့တန်းသူဘယ်မှမဖြစ်နိုင်တဲ့ဘုရားလေးဖြင့်တကယ်ဒီဘုရားသတ်သိမ်းလိုက်ပါတော့မယ်ဆိုတော့နိဗ္ဗာန်ကြရတယ်ဇာန်နဲ့သွားဖြစ်။ယောက်ျားနိဗ္ဗာန်မိန်းမနိဗ္ဗာန်လည်းမရှိတော့ဘူး။အဲ့ဒီကြရတယ်အတူတူပဲငြိမ်းချမ်းချမ်းသာတာကြီးဖြစ်နေတာ။အဲ့ဒါဖြင့်တန်းတူခြင်းလို့ရှိရင်ဒီဘဝမှာဖြင့်ငါကတန်းမတူနိုင်တော့ဘူး။တန်းတူဖြစ်ခြင်းဒီဘဝမဲ့ခွေရအောင်လုပ်လိုက်ရင်ဘယ်သူနဲ့ဆိုတန်းတူ။ငြိမ်းမိကြ။ဒါကြဖြင့်ဓမ္မတို့ဘုရားကဒီကုနိမမှာဟောထိုးခြင်းလဲတဲ့ဆိုတော့ငြိမ်းမိ။ဥသာပေါ်ခင်တာဘူး။ကျေရအာကုတာဘူး။အဲ့ဒီအကုတဲ့တွေ့တဲ့သူစိတ်ကမှာဟာထူးကြီးလေးဟာထူးကြီးလေးတဲ့ခါကြလို့ရှိရင်သူစိတ်ကမှာဩငါသားနေနေနဲ့မှနေရည်ကြီးရှိပဲငါပြန်ခု290စိတ်နေနေနေခွတ်ဘယ်တရားမှလည်းအမဆုံးနိုင်ဘူးသူစိတ်နဲ့ပဲချင်းကုန်နေရအခုတွေ့ရတော့စိတ်ရောက်တယ်ဒီနေ့ရစားလို့နေပြန်အမကုတော့ပါဘူးသုံးပြည့်ရဲ့ဆိုင်သုံးပြည့်ရဲ့ဆိုင်အဲ့ဒီဆုံးမရချဘဲကုနမှာကြောင်ပြန်တော့တာပဲဆက်လက်ချက်ပေါ့ဗျာဆက်ထုတ်လိုက်ရပေါ့ကျက်တယ်ကျက်တယ်နဲ့ဘဲကုနမှာကြောင်ရောက်တော့မဟုတ်ဖြစ်စေတိုင်မီပြီဒီနေ့တော့ဖြင့်တရားမရမထဘူးကွာကိုယ့်ဟာကိုယ်အားကိုးမယ်ဆိုတော့မှခဏကဝေဒနာတွေကဓမ္မတွေခန္ဓာကိုယ်မှာလှည့်ပြီးကိုများအောင်သွားတော့တာအဲ့ဒီသူများအားမကိုးတဲ့ညမရနိုင်မှာဖြစ်ရင်းမိဓမ္မတွေလည်းတော့ဘယ်သူမှအားမကိုးပါနဲ့ကိုညာကိုယ်ကကိုအာကိုပြီကလာလောက်ကြလို့ရှိရင်ခင်ဗျားတို့နေကြပါဘုရားကိုကိုကိုအာကိုရင်နော်ကိုကိုကိုဆိုတာကတရားမဟုတ်ပါဘူးတကယ်အခုဖြစ်တဲ့ခန္ဓာကိုယ်ကြီးကိုလည်းမဆိုလိုက်ပါနဲ့ဘုန်းကြီးပြောကြတယ်မဲ့ညာကလေးချုပ်တဲ့ညာလေးကိုအာကိုပါရင်းနေလားကိုကိုဆိုတော့သာပါလေအဲ့ဒီညာကိုကိုကိုဆိုတဲ့နားမလဲတဲ့ဒါကြရေကနားမလဲတဲ့ဆရာတွေကပြောလို့ချင်းကုကုကိုအာကိုကြဆိုတာကနေလေဒီကုကုကြီးကအနိစ္စကြီးဘုရုတော်အာကိုလို့ဘာသုံးကြမလုံးတော့ခင်ဗျာဟုတ်ကြပါလားကုကုဆိုတော့ဒီယုံနိုင်ကြီးအာကိုလို့ဆိုတာလားခင်ဗျားတို့ရှုတဲ့ဝိပဿနာဉာဏ်မဲ့ဉာဏ်ကိုအာကိုဟုတ်ကြပါလားအဲ့ဒါခင်ဗျားတို့ကဒီလောကမှာလည်းခင်ဗျားတို့ပြောပြနေတဲ့သုံးနေတာလွဲတယ်နော်ဒီလိုတော့ဘုရင်ကအာမကိုကုကုအာကိုတာပဲဆိုဒီကုကုကြီးယူလိုက်လဲရနော်လဲရလဲရရာမလို့ရင်းမိကြပုဂ္ဂိုလ်ကိုအာကိုလို့ဖျားဟောတော်မူကြအတ္တဟိအတ္တဟိကမိမိအာထုတ်သောမဲ့ညာတွေဖြင့်အတ္တနောမိမိနာသောပုဂ္ဂေယာတိမိမိအာထုတ်တဲ့ညာမိမိအာကိုရဒါရင်ရာမလို့ပုဂ္ဂိုလ်ကိုအာကိုဆိုတာဘာလုံးသိကြဘာလုံးအေးဥပဒနာညာမဲ့ညာပေါ့ဗျာ
ကံရင်ခေါင်းကဓမ္မကြီးကုမာရကတ္တဝမေတော်ကြည့်လိုက်ကုမာရကတ္တဝမေတော်ကြည့်လိုက်ဖြင့်ဖြင့်အာမကိုတော့ပါဝေကိုယ့်ဟာကိုယ်တရားနဲ့အာကိုပါတော့မယ်ဒီအာကိုလိုက်တဲ့ဒီနေ့ဆိုတော့ဘာဖြစ်လဲအဲဒီမာရကဓမ္မတော့တာလင်ခင်မုန်းဒီအာကိုပြီးသားလားမနေပါနဲ့တာလင်ခင်မုန်းကမင်းနေမကောင်းဘူးနေမကောင်းဒီဆေးတော့ญาติก็ได้ยอมมันก็ยอมนะลูกตามีนะถูกป่ะนี่ก็เวรณายะก็เจอแล้วก็เวรณายะได้ขาจักเลยชินนี่กูจะบอกว่าคือกูตัดไม่ได้ไม่ตัดไหนก็กูก็ท่านกูลั้นกูตีได้บาญาก็อ่ะยะเออขะเนี้ยรู้มีแต่ไหนก็อ่ะอเปียวเนี่ยล้นเนี่ยนะเทศถูกป่ะอเปียวเนี่ยล้นเนี่ยนะเทศถูกเลยไม่บางาชื่อบาปูเสียชื่อตรงนี้โหอ่ะยะยะก็หุบเปียวเลยเปียวเลยกันแล้วยันอยู่အပိဓာတ်ရခင်များတို့တောက်တဲ့အနာချောင်းဆိုးတာလေးတော့မရောက်ဘူးဦးနေခုနေရလားဝိညာဉ်လေးနာလေးကြတာပေါ့ရင်နာလေးကြတာပေါ့နောက်ကျက်တဲ့တာကြတာတခါအိုးလာတာကြီးကြတာနားလာကြတော့သိကံလေးကြတာဟောဘယ်ကသူတို့သူတို့ပြောတာခင်များတို့ယုံနေတာနဲ့ခင်များတို့ယူနေတာယင်းနေလားယူနေတယ်ဆိုတော့ယင်းနေကြတယ်ဥက္ကယုံတတ်တယ်လို့လုံးဝနေနေဦးလို့ခင်များတို့ကတော့ဆိုးတာရင်းနေကြလားရက်ကရင်ကြတယ်လို့မလုပ်ပါနဲ့တဲ့ယုံလို့ရှိရင်ဖြင့်ယုံလို့ပဲပုံအပ်လိုက်တာပဲအမလေးတကဓမ္မရေအားလိုက်သိချင်းရင်းနေကြလားအလကားပြောနေကြတရားခင်ကိုရမေကြီးကအမေကသမီးကိုမကယ်နိုင်ပါဘူးဟုတ်ပါဘူးသမီးကရောအမေကိုခင်မမကခင်မယောက်ျားကိုခင်မယောက်ျားကခင်မမကိုဘယ်ကအနတ္တတွေလေသူလည်းအနတ္တကိုဘုရားဘုရားကြည်နိုင်တယ်ဘုရားကဟောရလားတကယ်လည်းလောကချော်တာယုံတာပေါ့လေရှင်းပြီလားလောကချော်တာယုံနေတာတဲ့ဒါပြမတ်တူကလောကချော်တာလေးကိုနားရအောင်ဆက်ပြီးညလုံးနေသေးလားမလုံးတော့ပါဘူးသူကငငယ်ပါလာပြီငငယ်ပါလာပြီမကြီးကပါလာအဲဟိုတခါမြကနဲ့ကြားနေပါဦးမယ်ဘာခါကယုံလားဆိုတော့ဘုရားကိုသေးတယ်เออกูอัธรุปัตตนญาณเนาะเอกธรรมนี่อารมณ์ก็อยู่นี่ลืมเยอะนี่แหละตากูอ่ะมาแล้วชื่ออุปัตตนญาณกูตากูจะว่าชื่อมันชื่อเมอมาอากูได้ล่ะไม่กูหรอกตัวกูบ่กว่าเย็นนี่ล่ะตัวกูอากูตัวละมาตัวยามเลยสระแกด่าสระเย็นนี่จ้ะเออแล้วบริญญาณธรรมนี่กูบรรลุอากูจะมาเออมีอาตุเตอุปัตตนาญาณไม่ญาณกูตาอากูไล่เลยရှင်ခင်ဗျားတို့ခင်ဗျားတို့အသေးဟာလည်းမလာတော့ခင်ဗျားတို့အနာရောခင်ဗျားတို့ဝိရိယနေမှုဆင်းရဲကြီးရောအင်းသူမသာတယ်အုံဦးနာမှုသိမှုကိုတားနေတာခင်ဗျားတို့သားနေခင်မွန်းတွေကခင်းသာခင်းရမင်းသာမင်းရတယ်ဘာမှမဟုတ်ဘူးဟုတ်လားသားလေးတွေများမွေးရတာသမီးလေးတွေများမွေးရတာခင်းလားဈေးနေကစားပြီးဒီကရမွေးရတယ်မြင်ဆိုးုံနဲ့ငယ်တော့ကတော့ဈေးကောင်ပတ်ရှင်ပြီးတယ်လာသေးတာခင်ဗျားတို့လောက်ကရင်းပြီလားအခုတော့အာမကူရတော့ပဲရင်းပြီလားဘုရားကြီးစောင်းပြောနေတယ်အောက်မေ့မြင်အောင်ရင်းပြီလားတရားရင်တရားဓမ္မတို့ပုဂ္ဂိုလ်ကိုအာကိုဆိုတာပြောလိုက်ကြခဏရဘယ်ကိနေမှာယူဘုရုအာကိုတော့ဘုရားကိုယ်တော်မညာပဲအာကိုရညမှာမညာဆိုင်တယ်ပါဘုရားကိုယ်တော်နှစ်ပေါင်းရသောကြာကြတော့ကမြေရရတယ်ဘုရားကိုယ်တော်အာကိုပါရောညာရတယ်ဒါကတော့ဘယ်နဲ့လုပ်ကြအခုတော့လည်းဒီလိုပဲမညာရအောင်ခင်ဗျားကတကောင်ကြွကြီးပြောနေတာခုတကောင်တော့မကြည့်ရပြောနေရတာသူကမထူးဘူးရတယ်ဒါနဲ့တကောင်ကြွကြီးပြောရတာလည်းပြောရတာရင်းနေကြတာကဓမ္မတို့အေးဒါကြောင့်ကိုယ့်ကိုယ်ကိုအာကိုဆိုတာဒီဓမ္မတို့ယနေ့ညတရားမှာဖြင့်ဘာလို့လဲဆိုလို့ရှိရင်ဖြင့်ဖြစ်တဲ့ကိုသိတဲ့ဉာဏ်ကိုအာကိုပါတပတ်ကြအဲ့ဒါဘယ်မှာပဲဝေဒနာသုံးမျိုးပေါ်ခြင်းရပေါ်တဲ့ဓမ္မတွေဉာဏ်အောက်ရအောင်တွင်းလိုက်လို့ရှိရင်ဖြင့်ဒီဉာဏ်ဒီဓမ္မတို့ဟာအုံမနာမှုသိမှုတကယ်တမ်းကြပြီးချမ်းသာမှုကိုသာရွေးထောင်ပြီးတော့တယ်အဲ့ဒါဉာဏ်အားကိုရမယ်ဆိုတော့ရင်းနေပါဘူး။ဒါနဲ့လောက်တတ်ကြပါလား။ဘဝရဏဖြစ်တဲ့ဘဝရဏလာလာတရားဓမ္မတွေကဘာလို့ပါ။ဖြစ်ဖြစ်ပါဘူး။ဒီလိုရှိရင်ညောင်းရအောင်လို့ဖြစ်ဖြစ်ရှိနေရင်အောက်ရောက်ပါလား။အဲ့ဒါဖြစ်ပြမရှိမိမှာဖြင့်ဘုရားသိဆိုရင်သဘောကျ။အဲ့ဒါဖြစ်ဖြစ်ရှိဖို့ရေးဒီကားလို့ဆိုလို့ရှိရင်ခင်ဗျားတို့ကိုယ့်ကိုယ်ကိုအားကိုးတဲ့အရေးပဲ။သဘောကျ။
ဒါပြန်ညာခင်ဗျားတို့လောကီတွေဖြင့်ဘယ်သူကဘာပြောပြောမြင်ပြန်ဘာတွေကလည်းလေးမမနဲ့ကနေကြရတယ်အမေကျွန်တော်ကြည့်တယ်ဘာမှမပူနဲ့ဗျာအခုတော့ကျွန်တော်ပညာတတ်အောင်ဝယ်အောင်ပြခင်အောင်ပြမချော့လုံးပြမြေကြောကြကြတော့သူကသူသွားမှာပဲဟုတ်မလားဒါခင်ဗျားတို့ကသူများသားသမီးတွေဒီလိုသွားနေတယ်ငါသားတော့ဟုတ်တယ်မဖြစ်ပါဘူးဆိုတော့ခက်တယ်ခက်ဘူးလားကျေရတဲ့ဓမ္မတွေသိသားတွေသမီးတွေပြောတာကယုံကြည်ရှိရဲ့မိမိတွေအာဝေလုံးကြီးထားတဲ့ခမွန်းတွေပြောတာကဟေးဘာကြားကြလိုက်ရှင်တဲ့ဓမ္မတွေပြောတဲ့ပုဂ္ဂိုလ်ကလည်းအနတ္တကိုသူကရင်လည်းအရင်ဆုစုဆုစုအပြောချင်တယ်ဒီရဲ့အမှန်မဟုတ်လို့ပေါ့ဒါပြန်အမှန်တရားလိုက်ကြတယ်အမှန်တရားဆိုတော့မဂ္ဂသစ္စာမဂ္ဂကခီးမှန်သစ္စာကမှန်တယ်မဂ္ဂကခီးသစ္စာကမှန်ဒါပြန်ခရီးမှန်လမ်းမှန်ဖြင့်ခင်ဗျားတို့မဉဏ်မရှိဘူး။မှန်ချစ်စေ။ခရီးမှန်လမ်းမှန်ကားဖြင့်ပါတော့မက္ကပဲရှိတဲ့ခါကျတော့သူ့ကိုယ်သာညာအောက်ကိုအရောက်တွန်းလိုက်လို့ရှိရင်ဖြင့်ဘုန်းကြီးတွေဓမ္မတွေဟာခရီးမှန်လမ်းမှန်ဘာလို့ပြောတာမှမဟုတ်ဘူးသူ့ကိုယ်တိုင်ရဲ့ခေါက်မှာရင်းမိလားသူကလောဘပါသေးရလားအဲ့တော့ဘုန်းကြီးဆွေးရင်လည်းဓမ္မတွေကိုတော့ဘယ်လိုဆွေးရင်လဲလို့မေးလို့ရှိရင်ညာအောက်ကိုရောက်အောင်မသွင်းမိမှာပဲဆွေးရင်ဝေဒနာကဖြစ်တဲ့နေရာတော့ပြမှာပဲပြတဲ့အချိန်တိုင်းခင်ဗျားတို့ညာအောက်ရောက်အောင်မသွင်းမိဆိုမှပြန်ဝေဒနာကတဏှာပဲသွားတယ်တဏှာပဲဆိုတော့ဥပါဒံဘောကဇာတိဇရာမရဏဆိုတော့ပြင်းပြင်းထိုးအပ်လိုက်ရောက်เสียဘယ်တော့ကောင်းဒါနဲ့ညာအောက်ရောက်အောင်ခင်းလို့ရှိရင်ဖြင့်ပြင်းပြင်းထိုးအပ်သေးရလားညာအောက်ရောက်အောင်မသွင်းလို့ရှိရင်ဝေဒနာဖြစ်เสียတဏှာဝေဒနာနောက်ကညာမနာပဲနဲ့တဏှာလာအဲ့ဒီတဏှာလာပြီဆိုမှပြန်ဥပါဒံဘောကဇာတိဇရာမရဏဆိုတော့နာရပြင်းပြင်းထိုးမအားလိုက်ဘူးလားအဲ့ဒီကြရင်ဖြင့်ဘုန်းကြီးတို့ကမကြနိုင်ဘူးညာအောက်ကိုတရားအောင်တွင်းမယ်ဆိုရင်ပြင်းပြင်းနဲ့တွင်းကလွတ်ကင်းတယ်ဆိုတာရဲဝံတာတောင်းခံတယ်ဒါဖြင့်နေရကြဘူးဘုရုအာကိုမယ်ဘုရားကညာအာကိုဘုရားပြောပြောမယုံနဲ့နော်အေးပြောလို့ရှိရင်တစ်ဖက်နိုင်တယ်ကထားလိုက်ပါခင်ဗျားတို့ထုံးကြနိုင်ပါရဲ့ဘုရားတို့ပြောချင်ပါရဲ့ကျုပ်ကယုံကြည်ပြီးတော့တစ်ဖက်နားထားလိုက်တော့ပဲအဲ့ဒီတစ်ဖက်နားလေးကဒီညာသုံးပစ္စံရင်းမိလားဒီလိုဆိုရင်ဘာကျမ်းစာတွေရှိသေးလဲကဲဘယ်လိုမြေကြမလဲဒါပြန်လက်လုံးနေရမယ်ဘယ်ပောက်ကလာလဲခြေောက်လာလဲညောက်ကင်းလက်ကောင်းအောင်ကင်းလို့ဘယ်ဝေဒနာလာလဲညောက်ရအောင်လုပ်လိုက်လို့ရှင်ကိစ္စပြီးပါတယ်လို့ဆုံးဖြတ်ကြည့်စာကိစ္စပြီးတယ်ကုမာရကတ္တဝမေတော်မှာဟုတ်လားသူ့ကိုယ်သူအာကိုပြီးညာအောင်ရအောင်ကွန်းလိုက်တာနဲ့ဘုရုမအာမခုတော့သူ့ညာလေသူအာကိုလိုက်ပြီးဒီကရဒီနေ့ညာအာကိုလိုက်တယ်ဒီနေ့ညာပြီးတော့ကိုအာမခုရင်တော့ညေးကြကဲညေးကြမလားမဲ့ရတာကြိုက်ကြလားမဲ့ရတာကြိုက်လို့ရှင်ညေးကြချက်ကိုသိင်းကြပါတော့ညေးကြကဲယနေ့ဒီနေ့ပြောကြ